ားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြိုင်ပွဲတွေအားလုံးပဲမင်္ဂလာပါကျွန်တော်တို့အပြောင်းရွှေ့တွေအကြောင်းတောက်လျှောက်ပြောနေရင်လည်းအခုရပ်ပိုင်းမှာဆိုဒန်တီတွေအများကြီးဖြစ်တယ်စိတ်ဝင်စားစရာအပြောင်းရွှေ့တွေတောက်လျှောက်တက်နေတဲ့အချိန်မှာအားလုံးကဆော်ဒီအာရေဗျာခိတ်တန်ကလပ်တွေကိုလစာ2စာ3စာ4စာ5စာတချို့ဆိုရင်လစာ10စာလောက်ထိရပြီးတော့ပြောင်းသွားကြတယ်ခရစ်စတီယာနိုရော်နယ်ဒိုကစလိုက်တဲ့အပြောင်းရွှေ့ကဆော်ဒီလီတစ်ခုလုံးကိုထိတ်တန်ကသားမတွေတယောက်ပြီးတယောက်စိတ်ဝင်စားစွာနဲ့ပြောင်းရွှေ့သွားကြတယ်ဒီလိုမျိုးပြောင်းရွှေ့မှုကပဲဆော်ဒီဘောလုံးလောကကြီးတိုးတက်လာဖို့အတွက်ဆော်ဒီရဲ့ Crown Prince ဖြစ်တဲ့ Ben Salman တို့ကမျှော်လင့်ထားပြီးတော့ဒါ Newcastle United ကိုဝယ်ယူထားသလိုဆော်ဒီ Arabia League ပြိုင်ပွဲကြီးရဲ့အဆင့်တန်းကိုလည်းဖြည်းဖြည်းချင်းနဲ့ပြောင်းလဲပြီးတော့ဥရောပအဆင့်အတင်းဖြစ်ရက်တည်နိုင်မဲ့လိပြိုင်ပွဲတစ်ခုသူတို့တည်ဆောက်နေတယ်ဆိုတော့ sorry ကထိတ်တန်းထိတ်တန်းတော့ကာလာမှုတွေပြောင်းရွှေ့ကြီးတွေအများကြီးကာလာနေဘောလုံးလောကရဲ့ဥယောင်နှစ်ယောက်ဖြစ်တဲ့ခရစ်စတီယာနိုရော်နယ်ဒိုကိုခေါ်ယူခဲ့ပြီးမှလီယိုမက်ဆီကိုခေါ်ယူခဲ့မှုမှာဆိုဒီဘက်ကရလူနီပါဖြစ်ပြီးမှနောက်ဆုံးမှမက်ဆီကအမေရိကန်ကိုရွေးချယ်သွားခဲ့တယ်ဆိုတော့အခုလောလောဆယ်မှာအလုံးကဆော်ဒီကိုပြောင်းချင်ကြပေမဲ့တချို့ကစားသမားတွေကလည်းဆော်ဒီကိုညှဉ်းဆန်ထားကြတယ်။ဥမာလီယိုမက်ဆီကစပြီးတော့ကျွန်တော်တခြားကစားသမားတွေထဲမှာကျွန်တော်ကြည့်ခဲ့တဲ့အခါမှာလူကာမိုဒရစ်ဆိုရင်3-4ချိန်လောက်ကမ်းလှမ်းမှုတွေညှဉ်းဆန်ထားတယ်။ဆိုတော့ဆော်ဒီဘောလုံးလောကနဲ့ဆော်ဒီပရိုလီရဲ့မမောလာတဲ့လောကလာစာတွေနဲ့စံချိန်တင်ကမ်းလှမ်းမှုတွေကိုညှဉ်းဆန်ကြသူတွေလည်းအများကြီးရှိတယ်။ဆိုတော့ဆော်ဒီဘောလုံးလောကကြီးနဲ့ဆော်ဒီလီကိုညင်းဆန်ကြသူတွေကဘသူတွေလဲဆိုတော့လက်ရှိနေထားတော့ဒါလီယိုမက်ဆီကတော့ biggest deal ပေါ့လေသူကိုတနစ်ကိုယူရိုတန်း600နဲ့3နှစ်စာချုပ်ယူရို 1.8 billion ထိအဟလေအသင်းကကမ်းလှမ်းခဲ့တယ်လီယိုမက်ဆီကသူ့ဘဝရဲ့ရှည်ရည်သူ့သားသမီးတွေရဲ့ရှည်ရည်မိသားစုတွေရဲ့ရှည်ရည်အပါအဝင်မိုင်ယာမီမြို့မှာကိုယ်တိုင်သူကလက်ရှိမှာကွန်ဒိုနဲ့သူ့ရဲ့အခန်းဝယ်ထားသလိုလက်တင်စကားပြောတဲ့အများစု Spanish ပြောတဲ့ American နိုင်ငံကိုပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တဲ့ကြောင့်ဆော်ဒီလီရဲ့အကြီးမားဆုံးညှင်းပယ်ခံရမှုဖြစ်တယ်တကယ်လို့များရော်နယ်ဒိုကိုရပြီးတဲ့အချိန်မက်ဆီသာရသွားရင်တေချာပေါ့ဘောလုံးပြိတက်တွေအားလုံးကဆော်ဒီလီကိုဒီဇိုင်းမမတ်ကြည့်မှာကန်ဆိုးစွာနဲ့ပဲဆော်ဒီလီကမက်ဆီရဲ့အပြောင်းရွှေ့ကသူတို့ရဲ့လီကိုအနှဲငယ်ဘလိုဖြစ်သွားတယ်မက်ဆီနောက်ကိုလိုက်လာတဲ့သူတွေထဲမှာဆာချူဘူစကက်ပါဘူစကက်ကိုလည်းဘာဆိုနာကထွက်ခွာခဲ့ပြီးအချိန်မှာဆော်ဒီရဲ့ထိတ်တန်းလီ၄သိန်းလောက်ကကန်လာနေဆာချူဘူစကက်ကလီယိုမက်ဆီရှိရာအင်တာမိုင်ယာမီကိုပြောင်းရွှေ့ဖို့ဆုံးဖြတ်တယ်လို့ပူပူနွေးနွေး Nation League Champion Jordi Alba ကိုအာလီနဲ့အရှာဘတ်နှစ်သိန်းကလည်းကန်လာနေ Jordi Alba ကလည်းဆာချူဘူစကက်နဲ့အတူမက်ဆီရှိယာကိုပြောင်းဖို့ရွေးချယ်ခဲ့တယ်။ဒီနေရာမှာနာမည်ကျော်ဘောလုံးသမားတွေထဲမှာအတ္လက်တီကိုမက်ဒရစ်ရဲ့တိုက်စစ်မှုအန်ထရန်ဂရီစမန်ပေါ့လေ။အန်ထရန်ဂရီစမန်ကကစားမပွားကဥရောပကထွက်ခဲ့ရင်ဆော်ဒီကကမ်းလှမ်းလာခဲ့ရင်သူ့ဘက်ကလက်ခံဖို့မရှိဘဲဥရောပထွက်ရင်အမေရိကန်နိုင်ငံမေဂျာလိမှာတွားကစားချင်တယ်လို့ဆိုပြီးတော့ဆော်ဒီလိကိုသူညှင်းထားတာရှိသလိုတစ်ဖက်မှာတော့ Tottenham ရဲ့ Super Star ဖြစ်တဲ့ဆွန်ယောင်မန်းကိုဆော်ဒီလိကကမ်းလှမ်းထားတယ်။ဆော်ဒီလိကဘလောက်ထိကမ်းလှမ်းလဲဆိုရင်သူ့ကိုလောက်ခလာစာတနစ်ကိုတန်း30နဲ့4နှစ်စာချုပ် Tottenham အသင်းကိုပဲသူ့ကိုပြောင်းရွှေ့ချေတန်း60ထိပေးပြီးကမ်းလှမ်းခဲ့တယ်။ဒါပေမဲ့ဆွန်ကကျွန်တော် Premier League မှာပျော်ရွှင်သလို Spurs မှာပျော်ရွှင်နေဆိုပြီးတော့အဲ့ကမ်းလှမ်းမှုကိုညှင်းဆန်ခဲ့တယ်။ Leo Messi လိုနောက်ထပ် Biggest deal တစ်ခုကိုညှင်းဆန်ခဲ့သူက Luka Modric ပါ။ဆော်ပိုင်းတော့က Luka Modric ကို Saudi Club အသင်းတစ်သင်းကတနစ်ကိုတန်း40နဲ့3နှစ်စာချုပ်တန်း120နဲ့ကမ်းလှမ်းနဲ့ Modric ကထပ်ညှင်းနေ။အဲ့ဒါနဲ့နောက်တစ်ချိန်ထပ်ပြီးတော့100ဒီကိုတန်း80နဲ့200ဒီကမ်းလှမ်းနဲ့160ထပ်ညင်းနေ။အဲ့ဒါနဲ့နောက်ဆုံးလူကာမိုဒရစ်ကိုတန်း200 package နဲ့နောက်တစ်ချိန်ထပ်ကမ်းလှမ်းနဲ့လူကာမိုဒရစ်ကရယ်မက်ဒရစ်အသင်းမှာပဲဆက်ရှိခြင်းနဲ့အတွဲကြောင့်အဲ့ကမ်းလှမ်းမှုကိုတတိယအချိန်ထပ်ပြီးညင်းဆန်နေ။ဘာဆိုနာအသင်းကတိုက်စစ်မှုရောဘတ်လီဗန်ဒေါစကီကိုဆော်ဒီအာရေဗျာကဆက်သွဲပြီးကမ်းလှမ်းခဲ့တယ်။လီဗန်ဒေါစကီကိုဆော်ဒီကလပ်တီကတန်း150တန်နဲ့လောက်ခလာစာ package နဲ့ကမ်းလှမ်းနဲ့လဗန်ဒေါစကီကဥရောပမှာဆက်နေခြင်းပြီးတော့အပြောင်းရွှေ့အတွက်ဆော်ဒီကိုစိတ်ဝင်စားဖို့ဆိုပြီးတော့ညှင်းဆန်ပယ်ချခဲ့တယ်။တစ်ချိန်တည်းမှာပဲထိတ်တန့်ကစားသမားတွေထဲမှာဘနာဒိုဆီဘာကိုပေါ်တူဂီစူပါစတာပေါ့လေမန်စီးတီးနဲ့ပူပူနွေ့နွေ့ဖလားတုံးလို့ရတာတဲ့ဘနာဒိုဆီဘာကိုဆော်ဒီလီဂါကလပ်တွေကချင်းကပ်ခဲ့ပြီးတော့အော်ဖာကောင်းကောင်းနဲ့ကမ်းလှမ်းနေ29နှစ်သားကပရီးမီယာလိဂ်ကလပ်မန်စီးတီးမှာရှိရင်ရှိမရှိရင်
PSG နဲ့ Barcelona အသင်းကိုပဲပြောင်းမှာဖြစ်ပြီးတော့ Saudi ကိုပြောင်းဖို့စိတ်ဝင်စားမှုရှိဘူးဆိုပြီးညင်းခဲ့တယ် Man City ရဲ့အသင်းကောင်းဆောင်ဖြစ်တဲ့ Erkay Gundogan ကလည်း Barcelona ကိုမပြောင်းခင် Saudi ကကမ်းလှမ်းမှုကိုညှင်းဆန်ခဲ့ပြီးသူလည်း Barcelona ကိုပြောင်းရွှေ့ခဲ့တယ် တစ်ဖက်မှာတော့ Angel Di Maria ကိုကမ်းလှမ်းခဲ့ပေမဲ့ Di Maria က Saudi ရော MLS ကိုညှင်းပြီးတော့ Benfica ကိုပြောင်းဖို့ဆုံးဖြတ်ခဲ့တယ်လို့ Romelu Lukaku ကတော့ latest offer ကိုညှင်းဆန်တဲ့သူပေါ့လေ သူကိုယ်တိုင်အစက Saudi ကိုပြောင်းကျင်တယ်ဆိုပြီးသတင်းတက်တယ် Saudi ကသူ့ကို တန်း 20 ပဲပေးတယ်ဆိုတဲ့ကြောင့်အပြောင်းရွှေ့မဖြစ်တဲ့ပုံစံ တခါ तू က တန်း 90 ထပ်တောင်းနေ Saudi ဘက်ကမကမ်းလှမ်းဘူး ဒါပေမဲ့ နောက်ဆုံးတစ်ချိန်အနေနဲ့ Saudi club အသင်းတစ်သင်းက သူ့ကိုများပြားလာတဲ့ လစာနဲ့ကမ်းလှမ်းပေမဲ့ Lukaku ကသူ့အနေနဲ့ ဥရောပမှာပဲဆက်ရှိမယ်ဆိုပြီးဆုံးဖြတ်တယ် ဆိုတော့ဒါကအခုကျွန်တော်တို့ Saudi League ကို ထိတ်တန့်အစီရှိတဲ့ကစားမတွေပေါ့လေဒီကြားထဲမှာအင်တာမီလန်ကွင်းလေကစားမမာဆယ်လိုဘလိုဆိုဗစ်ကိုအနာစာအသင်းကအသေးအတန်ကမ်းလှမ်းထားတယ်အနာစာဆိုရင်ရူဖရစ်ဇာဟာကိုတော့ကမ်းလှမ်းခဲ့တာဇာဟာကအိတ်ကမ်းလှမ်းမှုကိုညှင်းဆန်ပယ်ချခဲ့ပြီးတော့သူ့အနေနဲ့ပရီးမီယာလိဂ်ဓာတ်မှတ်မှုရှင်ဥရောပအသင်းတစ်သင်းကိုပြောင်းဖို့စဉ်းစားထားတယ်ဒီညမှာတစ်ဖက်ကအနာစာကပဲအေဗာဒိုမိုရာတာက
ဖြစ်တဲ့စာဝုကိုကန်လန်ထားမှုတစ်ခုရှိပြီးတော့မတ်ဒိုဟတီကိုလည်းဆော်ဒီကလပ်တွေကကန်လန်ထားတယ်ဒီစားမားတွေအားလုံးကတော့တုံ့ပြန်ထားခြင်းမရှိဘူးဒီနေရာမှာနီးပြတီကိုလည်းဆော်ဒီကခေါ်ယူဖို့ကြိုးပမ်းတယ်အထူးသဖြင့်သူတို့ရဲ့ဆော်ဒီအာရေဗျာလေဝေးစင်အသင်းရဲ့နီးပြကပြင်သစ်လေဝေးစင်အမျိုးသမီးအသင်းကိုတွားကင်ဖို့ဆုံးဖြတ်တဲ့အတွက်ကြောင့်ဆော်ဒီအမျိုးသားလေဝေးစင်အသင်းရဲ့နီးပြကလစ်လက်လက်ရှိတဲ့အချိန်မှာအမျိုးသားလေဝေးစင်အသင်းရဲ့နီးပြအဖြစ်ဂျိုဆေမော်ရီညိုကိုကမ်းလှမ်းတဲ့တန်150 package နဲ့ကမ်းလှမ်းတဲ့ဂျိုဆေမော်ရီညိုကငင်းဆန်ခဲ့တဲ့ဇီနီဒီဇီဒန်ကိုတန်100အထိပေးပြီးတော့ကမ်းလှမ်းခဲ့တဲ့ဇီဒန်ကအဲ့နှစ်နှစ်စာချုပ်ကိုငင်းဆန်ခဲ့တယ်နောက်ဆုံးနီးပြတယောက်သူတို့ထပ်ကမ်းလှမ်းခဲ့သူက Rafael Benitez ပါ Rafael Benitez ကို Saudi ကိုလာပြီးနီးပြလုပ်ဖို့ကမ်းလှမ်းခဲ့ပေမဲ့ Rafael Benitez ကသူတို့ကိုညှင်းဆန်ပြီးတော့ Real Betis ကိုနီးပြလုပ်ဖို့လက်ခံလိုက်တယ်ဆိုတော့အခုလောလောဆယ်မှာတော့ Saudi ကိုသွားတဲ့သူတွေလည်းသွားတယ်ပြောင်းကျင်တဲ့သူတွေလည်းပြောင်းကြတယ်ဒါပေမဲ့ညှင်းဆန်ကြတဲ့သူတွေလည်းအများကြီးညှင်းဆန်ဆိုတော့တယောက်တစ်မျိုးစီပေါ့ဗျာလူကိုယ်တိုင်ကတယောက်နဲ့တယောက်အကြိုက်မတူဘူးတချို့ကြတော့ဂုံသိက္ခာကိုကြည့်တယ်သူဘွားရဲ့ရှည်ရည်သူဘွားရဲ့ဟိုဟာထက်ကိုသိကောက်ကြည့်လို့လုံလောက်တဲ့ပတ်စံရရှိထားပြီးဖြစ်တဲ့ကြောင့်ဥရောပမှာဆက်နေတယ်ဥမာတချို့ကစားမားတွေကဗျာ example အနေနဲ့ဗျာတပတ်ကိုတန်းလောက်ရတဲ့ကစားမားကတစ်လကို8သိန်းလောက်သုံးနေတယ်တန်းလောက်သုံးနေတယ်ဆိုရင်တော့လေငွေလိုလာလို့ရှိရင်တော့မထူးတော့ဘူးဆိုတော့ဒီသွားတာပေါ့လေတချို့ကြတော့ချူချူချာချာနဲ့နေတယ်ရတာကတစ်သိန်းလောက်ပဲရမယ်အဲ့ဒါကိုစူးစူးဆောင်းဆောင်းနဲ့နေတော့နောက်တစ်ချိန် retire လုပ်ရင်သူတို့ပဲပြဿနာမရှိတော့သူက okay sorry ကိုမသွားဘူးငါဥရောပမှာပဲဆက်နေမယ်ဒါမှမဟုတ်ရှင်ကျွန်တော်ထင်တော့ Ruben Neves ဆိုရင်ဗျာ sorry ကိုသွားတဲ့အဓိကရွေးချယ်ရှင်းရှင်းလေး Wolverhampton မှာသူရတဲ့လောက်ခလာတာတပတ်ကို9တောင်းပဲရတယ်အဲ့ဒါမှာအင်္ဂလန်မှာရှိတဲ့ test က90ခန်းလို့ဖြစ်တော့သူကတပတ်ကို2000ကျွဲပဲရတယ်ဆိုတော့တလားဆိုရင်သူကပေါင်3000ရတယ်ဒါပေမဲ့အခု Saudi ကိုသွားလိုက်တဲ့အချိန်မှာအခွန်ကလုံးဝမပေးရတဲ့အဖြစ်လောက်ခလာစာကတပတ်ကို3000ရသွားတယ်အဲ့ဒီလာစာကအင်္ဂလန်မှာရတာရဲ့သူက9000ပဲရတာဟိုက3000ကြည့်လေလာစာအများကြီးကွာတယ်ပြီးတော့အခွန်လည်းမပေးရဘူးဟာကန်စီရဲ့လက်ရှိမှာ Chelsea ရတဲ့လာစာရဲ့3000နီးပါးရတယ်ခရစ်စတီယာနိုရိုနယ်ဒိုကထားပါတော့ဒါစူပါစတားဖြစ်လို့ကရင်ဘန်ဇီမာကာရင်ဘာလွန်ဒေါ်ဆုရှင်ဖြစ်လို့ဒါပေမဲ့လာစာတွေအများကြီးပေးထားတယ်ဒါပေမဲ့လေတချို့ကစားမားတွေကြတော့လေဂုံတိတ်ခါနဲ့မပြောင်းကျင်တာနဲ့နောက်တစ်ခုကကျွန်တော်ပြောလို့ပေါ့လေဆော်ဒီနိုင်ငံရဲ့ဘာသာရေးအခြေအနေရရောအရှိလေပိုင်းရဲ့ပူပြင်းတဲ့ရာသီဥတုကြောင့်ရောအဆအဆအရာကန်ထရီရဲ့စီးကန်းနေကြောင့်လေပါမှာပေါ့လေတချို့ကလေအဲ့ဒါတွေကိုတိတ်သဘောမကျတာဖြစ်နိုင်တယ်ဒါပေမဲ့ဘာဖြစ်ဖြစ်ဆော်ဒီအာရေဗျကိုသွားကျင်နေသီလို့ဆော်ဒီလိကိုငင်းဆန်ကြတဲ့သူတွေကလည်းတပုံတပင်နဲ့ထိတ်တန့်ကစားမတွေများစွာရှိနေပါတယ်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်